ဒီနေ့မှာတော့ထိုင်းနိုင်ငံရဲ့အသက်အငယ်ဆုံးဘီလီယံနာတွေကတဦးဖြစ်တဲ့လူငယ်စွန်ဦးတီထွင်သူ Itipak Kulabangwa နဲ့အကြောင်းကိုရိုက်ကူးထားတဲ့ဖြစ်ရမှန် The Billionaire ဆိုတဲ့2011ခုနှစ်ကထွက်ရှိခဲ့တဲ့ရုပ်ရှင်ဇာတ်ကားအကြောင်းကို recap ပေးသွားပါမယ်။ဇလန်းအစမှာတော့ကျောင်းစာကိုစိတ်မဝင်စားပဲ online game ကစားခြင်းကိုပဲဆွဲလန်းနေတဲ့အသက်16နှစ်အရွယ်စေကျော်သက်တော်တယောက်ဂိမ်းကစားရင်းနဲ့တနေ့မှာသူ့အတွက်ငွေရလန်းတစ်ခုကိုတွေ့လာရပါတယ်။အဲ့ဒါကဂိမ်းကစားရင်းရလာတဲ့ဂိမ်းတွေကရှားပါလက်နက်တွေကိုဂိမ်းတွေကတခြားသူတွေကိုပြန်လည်ရောင်းချခြင်းပဲဖြစ်ပါတယ်။ဒီလိုနဲ့ငွေဆိုတာနီလန်းသိရင်ရှာလို့ရတယ်ဆိုပြီးငွေရှာနည်းကိုစတင်စိတ်ဝင်စားလာတဲ့တော့ကတော့ဒီနည်းကနေပဲဘတ်ငွေတောင်းချပြီးရရှိလာခဲ့ပါတယ်။တခဏတာရတဲ့ငွေကိုထာဝရရမယ်ထင်နေတဲ့ top တစ်ယောက်ငွေကိုစိတ်ထင်ရသုံးစွဲနေတာကိုမိဘတွေကသတိထားမိလာတဲ့အခါမှာတော့ top အတွက်ဖြည့်ရှင်းရဖို့ဖြစ်လာပါတော့တယ်။ဂိမ်းဆိုတာအပျော်စော့တာလိုပဲသိထားတဲ့မိဘတွေကစာကြိုးစားဖို့ပဲဖိအားပေးပြီးသူ့အကိုသူ့အမတွေလိုဘွဲတစ်ခုရအောင်ကြိုးစားဘွဲရပြီးရင်တရုတ်ပြည်မှာလင်းလင်းမာမာနဲ့လုပ်ငန်းကင်ကန်ကောင်းကောင်းတစ်ခုရဖို့ကိုပဲအားတန်နေကြပါတယ်။အဲ့ဒီအချိန်မိသားစုရဲ့ငွေကြေးအခြေအနေကလည်းတော်တော်လေးကိုရုန်းကန်နေရတဲ့အချိန်ပါလုပ်ငန်းရပ်တည်ဖို့စူးစမ်းရင်းအကျွေးတွေနဲ့ရုန်းကန်နေရတဲ့တရုတ်နိုင်ငံသားစီးပွားရေးလုပ်ငန်းရှင်ဖခင်ဖြစ်သူဟာသူ့ဖီအားတွေကိုရုန်းကန်နေရပေမဲ့ top အတွက်ကိုတော့ပညာရေးကောင်းကောင်းတစ်ခုကိုပေးချင်နေသူပါဒါပေမဲ့ဂိမ်းကနေငွေအမြောက်အများရနေတဲ့ top တစ်ယောက်ကတော့မိဘစကားကိုနားမထောင်ပဲမြောက်ကြွနဲ့သူ့ចောင်းစရိတ်သူရှာနိုင်တယ်မိဘတွေမထားလဲသူ့ဝင်ငွေနဲ့သူចောင်းတက်နိုင်တယ်ဆိုပြီးပမာမခန့်လှုပ်လာပါတော့တယ်ဒါပေမဲ့လောကကြီးကမအေးဝဲစီစဉ်ထားတာမဟုတ်တဲ့အတွက် top ထင်တာတလိုမျိုးဖြစ်မလာခဲ့ပါဘူးသူ့ဝင်ငွေရနေတဲ့ဂိမ်းအကောင့်ကိုတရားမဝင်ရောင်းချနေတယ်ဆိုပြီးအကောင့်ပိတ်ခံလိုက်ရတဲ့အခါမှာတော့ top တစ်ယောက်ကြောင်ပြောက်ပြီးအထည်ကြီးပြက်တယ်လို့ခံစားလာရပါတော့တယ်ဒါနဲ့ဝင်ငွေတစ်ခါရပူးသွားတဲ့ top ဟာလောကမှာငွေရှာရတာလွယ်ပါတယ်သူလုပ်ရင်ဘာမှမဆိုဖြစ်တယ်ဆိုတဲ့စိတ်နဲ့လေးလာစူးစမ်းမှုတွေဘာမှမလုပ်ပဲသူပိုင်ဆိုင်ထားတဲ့ငွေတွေနဲ့အမှန်အကန်စီးပွားရေးလုပ်ငန်းတစ်ခုကိုစတင်လုပ်ကိုင်ဖို့စ조사လာပါတယ် product knowledge မရှိဈေးကွက်အကြောင်းမသိတဲ့ top တစ်ယောက်ဟာဘာမသိညာမသိနဲ့ DVD စက်တွေကိုဝယ်ယူရောင်းချဖို့လုပ်ရင်အရေးအသွေးမမီတဲ့စက်တွေကိုဇင်းထည့်သွားတဲ့ပွဲစားကြောင့်ဘာအတွေ့အကြုံမှမရှိတဲ့ top ဟာဖို့မရဓမ္မဆုံးနဲ့ရှိသမျှငွေအားလုံးပလုံသွားပါတော့တယ်ဒါဟာ top အတွက်စီးပွားရေးဆိုတာထင်တယ်လို့မရိုးရှင်းဘူးဆိုတဲ့သင်ခန်းစာကိုရလိုက်ချင်ပါပဲပညာရေးမှာရလက်တွေကလည်းမကောင်းရှိသမျှငွေတွေအားလုံးကလည်းဆုံးရှုံးသွားတဲ့ top တစ်ယောက်ဟာကျောင်းလာကပေးရမယ့်အချိန်ရောက်လာတဲ့အခါမှာတော့ကိုဘာသာပေးမယ်ဆိုပြီးအာကျဲထားမိပေမဲ့ပေးစရာငွေမရှိတဲ့ဒုက္ခကိုစတင်ခံစားလာရပါတယ်ကြံရမရတဲ့အဆုံးမှာဖခင်ဖြစ်သူရဲ့ဗတ်၄တန်းလောက်တန်တဲ့အဆောင်ကိုခိုးပြီးတမိုးအမှန်ကိုနားမလဲပဲဗတ်3သိန်းလောက်နဲ့ရောင်းချလိုက်ပါတော့တယ်နောက်မှတမိုးအမှန်ကိုတိသွားတဲ့အခါမှာတော့ top အတွက်နောင်တကြီးစွာရစေပါတော့တယ်ဒီလိုနဲ့ဆုံးရှုံးမှုတွေနဲ့နောင်တရနေတဲ့ top တစ်ယောက်ကျောင်းစာသာတင်နေရပေမဲ့သူ့အဖေရဲ့အဆောင်ပစ္စည်းကိုပြန်ဝယ်ဖို့ငွေရှာလူစိတ်သာပြင်းပြနေခဲ့တာပါဒီလိုနဲ့တနေ့မှာဘိုက်ဆာဆာနဲ့မုတ်ဝယ်ဆိုင်ရင်ဈေးပွဲတော်တစ်ခုကိုရောင်းလေလေနဲ့ရောက်သွားတဲ့အခါတဲ့အဲသီးလော်ဆက်ရောင်းချနေတာကိုတွေ့ပြီးစိတ်ဝင်စားသွားပါတော့တယ်ဒါပေမဲ့အရင်ရခဲ့တဲ့သင်ခန်းစာတွေကိုသတိရပြီးတဲ့အဲသီးကောင်းတွေရဖို့ဘယ်လိုရွေးရလဲဘယ်လိုလော်ရလဲမီးဘယ်လိုထည့်ရလဲဆိုတာတွေကိုအသေးအချာလေ့လာပြီးသူ့ဦးလေးနဲ့အတူဈေးဝယ်စင်တာတစ်ခုမှာစတင်ရောင်းချပါတော့တယ်ဒါပေမဲ့ product ကောင်တစ်ခုကိုရအောင်ဘယ်လိုထုတ်ရမလဲဆိုတာကိုသာလေ့လာထားပြီးတော့ဈေးဘယ်လိုရောင်းရမလဲ market နေရာဘယ်လိုရွေးချယ်ရမလဲ marketing ကောင်းအောင်ဘယ်လိုလုပ်ရမလဲဆိုတာမသိတဲ့ top တစ်ယောက်ဟာတပတ်လောက်ကြာတဲ့အထိရောင်းမရပဲဖြစ်နေခဲ့ပါတယ်ဒါနဲ့ဈေးတွေကိုသွားကဈေးဘယ်လိုရောင်းရလဲဘယ်လိုနေရာရွေးချယ်ရမလဲကိုယ့်ရဲ့ထုတ်ကုန်ပစ္စည်းရောင်းချရဖို့ဘယ်လိုအချက်တွေလိုလဲဆိုတာကိုအသေးစိတ်လေ့လာပြီးသူ့အမားတွေကိုပြန်လဲပြင်ဆင်ရောင်းချတဲ့အခါမှာတော့သူထင်မထားရလောက်အောင်ကိုရောင်းရပါတော့တယ်ဒါပေမဲ့ business လောကဆိုတာထင်တယ်လောက်မရိုးရှင်းပါဘူး top ဟာ product အကြောင်းရော market အကြောင်းမှာကောင်းကောင်းသိပေမဲ့တခြားထည့်သွင်းစဉ်းစားရမယ့်ပြင်ပကအချက်တွေကိုပြင်ဆင်မထားတဲ့ top အတွက်စိန်ခေါ်မှုတစ်ခုထပ်မံကြုံတွေ့လာခဲ့ရပါတယ်အဲ့ဒါကတဲ့ရသီးလော်ဇက်ကထွက်တဲ့မီးခိုးတွေကစန်တာမျက်နှာချက်ကိုစွန့်ထင်းစေတာတွေစက်ပစ္စည်းတွေထိခိုက်ပျက်စီးမှုတွေကြောင့်စန်တာကသူ့လုပ်ငန်းကိုပိတ်သိမ်းခိုင်းတာတွေဖြစ်လာပါတော့တယ် top အတွက်လောကရန်အတက်အကျကဒါနဲ့တင်မပြီးသေးပါဘူး top ရဲ့ဖခင်ဟာစီးပွားရေးလုပ်ငန်းပြိုလဲသွားပြီးအကျွေးနှစ်ကအိမ်ကိုဘဏ်ကသိမ်းဖို့စာကတ်ခံရတယ်လို့အကျွေးတွေမဆက်နိုင်တဲ့အတွက်မိသားစုလိုက်တရုတ်ကိုပြောင်းဖို့စီစဉ်ရပါတော့တယ်မိခင်ကအတင်းခေါ်ပေမဲ့တော့ကတော့ထိုင်းနိုင်ငံမှာပဲနေရပြီးငွေရှာမယ်သူ့မိသားစုအကျွေးတွေကိုသူကိုယ်တိုင်ဆက်ပေးမယ်လို့ဆုံးဖြတ်ပြီးကြံရစ်ခဲ့ပါတော့တယ်ဒါနဲ့ပဲ PR မျိုးစုံကိုရင်ဆိုင်ရင်းနဲ့ငွေရှာနိုင်မဲ့နီးလန်းတွေကိုရှာဖွေနေတဲ့ top တစ်ယောက်ကတော့တနေ့မှာသူ့ချစ်သူယူလာတဲ့ရ
ရေညှိကြော်တို့ကိုစားမိရင်ရေညှိကြော်ထုတ်ဖို့ idea ရရှိလာခဲ့ပါတယ်ဒီတော့အရင်ဒီလုပ်ဖို့အတွက်သူတန်မိုးထားတဲ့ကွန်ပျူတာအပြင်ရောင်းလို့ရသမျှပစ္စည်းတွေအကုန်ရောင်းပြီးရင်းနှီးဖို့ဆုံးဖြတ်ခဲ့ပါတယ်quality ကပထမဖြစ်တဲ့အတွက်ထုတ်ကုန်အရေးအသွေးကောင်းဖို့အရသာပြည့်စုံတဲ့ရေညှိကြော်ဖြစ်ဖို့အတွက်ဤမျိုးစုံကိုစူးစမ်းခဲ့ပေမဲ့ဘလို့ပဲစူးစမ်းလိုချင်တဲ့ရလဒ်ကိုမရဘဲဆုံးရှုံးမှုတွေများစွာကိုရင်ဆိုင်ခဲ့ရပါတယ်နောက်ဆုံးမှာတော့ဇွဲမလျှော့ခြင်းရဲ့ရလဒ်အနေနဲ့ပြီးပြည့်စုံတဲ့နီလန်တစ်ခုကိုအမှတ်မထင်တွေ့ရှိခဲ့ရပြီးတောက်ကဲနွိုင်းလို့အမည်ရတဲ့ရေညှိကြော်တို့ကိုထုတ်လုပ်နိုင်ခဲ့ပါတယ်ဒါပေမဲ့ top ရဲ့အောင်မြင်မှုကစားလောက်ယုံပဲရှိပြီးသူ့အဖေတင်နေတဲ့အကျွေးဘတ်တန်း40လောက်ကိုစက်နိုင်ဖို့ဆိုတာကအိမ်မက်တစ်ခုတတ်တာပဲဖြစ်နေခဲ့ပါတယ်။ဒါနဲ့သူ့ထုတ်ကုန်ကနေငွေအများပြားဝင်နိုင်မဲ့လမ်းကြောင်းတွေကိုအပြေရှာရင်းနဲ့ထိုင်းနိုင်ငံတဝင်းလုံးမှာဖွင့်လှစ်ထားတဲ့7-11ဆိုင်တွေမှာတင်ခွင့်သာရရင်အဆင်ပြေမှာပဲလို့တွေးမိပြီးစတင်ကြိုးပမ်းခဲ့ပါတယ်။ဒါပေမဲ့7-11မှာသူ့ထုတ်ကုန်တင်နိုင်ဖို့ဆိုတာကထင်တယ်လို့တော့လွယ်မနေခဲ့ပါဘူး7-11ရုံးချုပ်ကိုအကြိမ်ကြိမ်တွားရောက်ခဲ့ပေမဲ့လည်းမသက်ရက်တဲ့ပက်ကေးချင်းဒီဇိုင်းတွေနဲ့မမှန်ကန်တဲ့ထုတ်ပိုးမှုပုံစံတွေကြောင့်ပြက်သားညင်းပယ်ခံခဲ့ရပါတယ်ဒါပေမဲ့ဘလို့အခက်ခဲတွေကမှ top ကိုရပ်တန့်ဖို့မဖြစ်နိုင်ခဲ့ပါဘူးထုတ်ကုန်ပက်ကေးချင်းဒီဇိုင်းကိုဆွဲဆောင်မှုရှိတဲ့ပုံစံပြောင်းလဲတင်ပြမှုဇွဲနယ်ပယ်ကြီးမှုတွေကြောင့်7-11က top ထုတ်ကုန်ကိုနောက်ပိုင်းမှာသဘောကျလက်ခံခဲ့ပေမဲ့ကျန်းမာရေးနဲ့ညီညွတ်မှုရှိမရှိထုတ်လုပ်မှုစံနှုန်းစက်ယုံနေရာနဲ့အရေးအသွေးထိန်းချုပ်မှုရှိမရှိကိုတလအတွင်းအစစ်ဆေးခံနိုင်မှသာတင်သွင်းခွင့်ရရှိပါမယ်ဒီလိုတင်သွင်းဖို့ခွင့်ပြုချက်ရရှိတာနဲ့နှစ်ပတ်အတွင်းမှာ7-11ဆိုင်ခွဲ3000အတွက်အထုပ်ရည်9000ကိုပို့ဆောင်ပေးရမယ်လို့အကြောင်းကြားခဲ့ပါတယ်ဒီအခြေအနေဟာအိမ်မှာပဲတပိုင်းတနိုင်ထုတ်လုပ်နေတဲ့ top အတွက်ကြီးမားတဲ့စိန်ခေါ်မှုတစ်ခုဖြစ်ခဲ့ပြီးရင်းနှီးမြုပ်နှံဖို့ဒီလောက်များပြားတဲ့ငွေပမာဏကိုရရှိဖို့အမျိုးမျိုးစူးစမ်းခဲ့ပေမဲ့လည်းမအောင်မြင်ခဲ့ပါဘူးဒီတော့ကြံရမရတဲ့အဆုံးဘန်ကတိမ့်ဖို့စာကတ်ထားတဲ့တုံမီးပါပိုင်ကိုတောင်လေးကိုစက်ယုံအဖြစ်ပြင်ဆင်အသုံးပြုကာသူ့ရဲ့နောက်ဆုံးပိုင်ဆိုင်မှုဖြစ်တဲ့ကားကိုရောင်းချပြီးစက်ယုံပြင်ဆင်စရိတ်အဖြစ်အသုံးပြုပြင်ဆင်လိုက်ပါတော့တယ်စက်ယုံစစ်ဆေးတဲ့အဖွဲ့ရောက်လာတဲ့အခါမှာတော့ top တို့စက်ယုံရဲ့ပြင်ဆင်ထားမှုဟာတတ်မှတ်စံချိန်စံညွှန်းနဲ့မကိုက်ညီပေမဲ့ top ရဲ့မစုံမနဲ့ကြိုးစားတဲ့ဇွဲနဲ့ပြင်းပြတဲ့စိတ်ဓာတ်ကိုအတိအမှန်ပြုတဲ့အနေနဲ့ခွင့်ပြုပေးခဲ့ပြီးနောက်ဆုံးမှာတော့ top ရဲ့တောက်ကဲနွိုင်းရင်းကြီးတုပ်ကို7-11ကတနိုင်ငံလုံးကိုလက်ခံဖြန့်ချီရောင်းချပေးခဲ့ပါတော့တယ်ဒီလိုနဲ့တော့ရဲ့ထုတ်ကုန်တွေဟာအလွန်လင်းမြန်စွာရောင်းအားကောင်းခဲ့ပြီးတစ်နှစ်တာအတွင်းရောင်းအားစံချိန်တင်နိုင်ခဲ့ပါတယ်ဒီလိုနဲ့နောက်ဆုံးမှာတော့ top ဟာရေညှိကြော်လုပ်ငန်းကနေအကျိုးအမြတ်များစွာရရှိခဲ့ပြီးအသက်20ကျော်အရွယ်မှာပဲထိုင်းနိုင်ငံကအသက်အငယ်ဆုံးဘီလီယံနာစွန့်ဦးတီထွင်သူလုပ်ငန်းရှင်လူငယ်တစ်ယောက်ဖြစ်လာကမိဘတွေတင်နေတဲ့အကျွေးတွေအားလုံးကိုဆက်ပေးလိုက်နိုင်မှာတော့တယ်ယခုအခါမှာတော့တောက်ကဲနွိုင်းလုပ်ငန်းဟာထိုင်းနိုင်ငံတဝန်းလုံးမှာရှိတဲ့7-11ဆိုင်ပေါင်း6000ကျော်မှာဖြန့်ဖြူးရောင်းချနေုံသာမကပဲကမ္ဘာနိုင်ငံ28နိုင်ငံတို့တင်ပို့နေရတဲ့ဝန်ထမ်းပေါင်း2500ကျော်ရှိတဲ့အောင်မြင်တဲ့လုပ်ငန်းကြီးတစ်ခုအဖြစ်ရပ်တည်နေတာကိုပြသရင်ဇလန်းကိုအဆုံးသတ်ထားပါတယ်။ယခုတင်ဆက်သွားတဲ့ The Billionaire ဇလန်းကနေရရှိခဲ့တဲ့ message တွေကတော့စီးပွားရေးလုပ်ငန်းတစ်ခုအကောင့်ထဲပေါ်ဖို့ကလုံးချင်စိတ်တစ်ခုတည်းနဲ့မရဘူး။ကိုလုပ်တဲ့လုပ်ငန်းနဲ့ပတ်သက်ပြီးဗဟုသုတတွေဈေးကွက်အခြေအနေတွေလုပ်ငန်းကြံ့ကြံ့မှုတွေရှိဖို့လိုအပ်တယ်။အခွင့်အလမ်းကိုမြင်အောင်ကြည့်တတ်ဖို့လိုအပ်တယ်။ဘယ်တော့မှအရှုံးမပေးတဲ့စိတ်ဓာတ်တွေနဲ့စွန့်စားရတဲ့စိတ်ဓာတ်တွေဇွဲနှပဲကြီးမှုတွေနဲ့လက်တွေ့ကြကြတင်ယူလိုစိတ်တွေလိုအပ်တယ်။ဘယ်အခြေအနေရောက်မင်းသာလက်လျှော့လိုက်ရင်အဲ့ဒီနေရာမှာပဲပွဲပြီးသွားပြီမင်းလက်မလျှော့တဲ့၍မင်းမှာအခွင့်အရေးရှိနေသေးတယ်ဆိုတဲ့အချက်တွေကိုရရှိခဲ့တာပဲဖြစ်ပါတယ်ဒါအပြင်ဒီစကားကပေးခြင်းနဲ့နောက်ထပ် message ကတော့အသက်အရွယ်ဟာအောင်မြင်မှုအတွက်အတားအဆီးမဟုတ်ဘူးမင်းကဘလောက်ပဲငငယ်ဘလောက်ပဲအခြေအနေဆိုးဆိုးခိုင်မာတဲ့ရည်မှန်းချက်နဲ့ဇွဲရှိရင်တနေ့မှာဘီလီယံနာဖြစ်လာနိုင်တယ်ဆိုတာကိုပြသနေတာပဲဖြစ်ပါတယ်မိတ်ဆွေတို့အနေနဲ့လည်းဒီစကားကနေဘာ message တွေရခဲ့တယ်လဲရရှိခဲ့တဲ့ message တွေကအကြိုက်ဆုံးတစ်ခုကဘာဖြစ်မလဲဆိုတာကို comment မှာဆွေးနွေးခဲ့ပါဦးเนาะကျွန်တော်တို့ရဲ့ The Cliff Note Movie Recap Channel ကနေနောက်ထပ်သိပ္ပံစားစရာကောင်းတဲ့စီးပွားရေးအကြောင်းအသားပေးတင်ဆက်တဲ့ဇာတ်ကားတွေနဲ့ပြန်လာပါဦးမယ်အခုပဲ like and subscribe လုပ်ပြီးကျွန်တော်တို့ရဲ့မိသားစုဝင်တစ်ယောက်ဖြစ်လာဖို့ဖိတ်ခေါ်ပါတယ်နောက် movie မှာပြန်လည်ဆုံတွေ့ကြမယ်เนาะတာယာပျော်ရွှင်ပွဲနေ့ရက်လေးဖြစ်ပါစေ